ကလေးတို့အားလုံးမင်္ဂလာပါနော်ဆရာပြီးခဲ့တဲ့အပတ်ကအွန်လိုင်းနေဆရာကျောင်းဝကလေးတို့စာမုပ်ဖြေနေလို့ဆရာပုံမှန်ထုတ်လွှင့်နေကြအစီအစဉ်လေးကိုမထုတ်လွှင့်နိုင်ခဲ့ခြင်းဖြစ်ပါတယ်အခုနောက်ရက်တွေကိုပုံမှန်တိုင်းပြန်ပြီးဆရာပြီးအောင်ထုတ်လွှင့်ပေးပါမယ်နော်ဆရာပြီးခဲ့တဲ့အပတ်က ဆိုက်နိုင်ပိုင်ဝန်ကိုဖတ်ခဲ့တာနံပါတ်3ထိပြီးပါပြီဒီနေ့နံပါတ်4ကိုဆက်ရှင်းပါမယ်ဒီဟိုရလေးတွေတော့ကလေးတို့မှတ်မိနေလိမ့်မယ်လို့ထင်ပါတယ်เนาะကြည့်ကြအောင်နံပါတ်4မှာ2စာကဲ intersection diameters အချင်းမြင်းနေ m a n m b အချင်းမြင်း m a ကိုလဲဆွဲမယ် m b ကိုလဲဆွဲမယ် in each circle ဆဝိုင်း တစ်ခုစီကိုဆွဲမယ် ဒါဆိုခရမ်းရောင် ဆဝိုင်းကိုဆွဲရင် ဆရာဒီလိုဆွဲရမှာပေါ့နော် m ကနေဘဟုဖြစ်အောင်ဒီလိုဆွဲခဲ့ရမှာ အဲ့လိုပဲ ဒီဘက် ဆဝိုင်းဆိုရင်လဲဒီလိုဆွဲရမှာပေါ့ ဒါဆိုရင် M A နဲ့ M B ဆရာတို့အချင်းမြင်းနဲ့ကြောင့်ဆွဲပြီးသွားပါပြီ။ပြီးရင်ပုံစံဆက်ကြည့်အောင် if A, B A နဲ့ B ကိုတဲ့ join ဆက်သွယ်ပါမယ် to N N နဲ့ဆက်သွယ်ရပါမယ်တဲ့။အဲ့တော့ A ကိုလည်း N နဲ့ဆက်မယ် B ကိုလည်း N နဲ့ဆက်မယ်။ကဲဆက်လိုက်ပြီ A ကို N ကို B နဲ့ဆက်လိုက်ပြီ။ကဲမိကွန်းကြည့်အောင် prove that A and B is straight line. A and B ga mien phyaung de chang phit chang tat de pya ba de. Sia lo A ya ni and thi ya lo phyaung myaung swae cha lai ja be. Ba ma kaok sia chang ma shi u. Thu ni la kaung me B ya ni and thi ya le ta phyaung le swae ya da be. De ge lo sia lo kaok chin kaok khe yin hori na li na khu song ne na li ma kaok kaung ကောက်သွားနိုင်ပါတယ်เนาะအဲ့ဒီတော့ဆရာတို့ given ကလေးတို့ပုံစံအကြည့်ပြီးရေးလိုက်တော့တက်သေးပြမှာ a and b straight line ကဲဆရာတို့တက်သေးပြမင်းအဲ့တော့ဆရာခဏခဏပြောပါတယ်စဝိုင်းနှစ်ခုဖြတ်တိုင်းဖြတ်တိုင်းဘုံလေးဂျုံမြင်ဆွဲပါဆေဘုံမှာကိုဘုတ်ကတိကျပေါက်ဆွဲရပါတယ်เนาะအဲ့တော့ဘုံလေးဂျုံမြင်ဖြစ်တဲ့ m နဲ့ n ကိုဆရာဆက်ပါမယ် draw m n မို့ အဲ့တော့ဆရာတို့ကဟောရီဒေါင်လေးကိုမကောက်ဘဲဖြစ်သွားအောင်180ဒီဂရီရှိကြအောင်ပြနိုင်ရင်ဆရာတို့သက်သေပြချက်ကရပြီအဲ့တော့ဒီတော့မှာဆရာတို့ကဘုံလေးကျိုးဆွဲလိုက်တော့ဒေါင် a and m နဲ့ b and m ဆိုပြီးတော့နှစ်ပိုင်းပိုင်းသွားပြီเนาะအဲ့ဒီတော့ဒီဘက်စက်ဝိုင်းမှာကြည့်အောင်စက်ဝိုင်းခရဲရောင်လေး ဆရာနာမည်ခေါ်လိုက်ပါမယ် sake a n m အဲ့ဒီ sake a n m မှာ a m ကအချင်းလीဒါဆိုရင်ဟောဒီဒေါင် a n m ဒီစဝိုင်းရနေတာဒေါင်ဖြစ်တဲ့အတွက်ဆရာတို့ 90 ဒီဂရီလို့ပြောလို့ရသွားပြီအဘယ်ကြောင့်ဆိုတော့ကော်ရိုနာရီ 1.2 လို့ပြောရင်လည်းရတယ်ဒါမှမဟုတ်လည်း subtended by diameter am လို့ပြောရင်လည်းရတယ်ဟုတ်ပြီဒါဆိုဒီ dot a n m ကတော့ 90 ဖြစ်သွားပြီခုဘက်စဝိုင်းအစိမ့်နဲ့ကိုဆရာတို့ကြည့်အောင်အဲ့ဒီထဲမှာ dot b n m ရှိပါတယ်အဲ့ဒီမှာလည်း b m က diameter လीအဲ့ဒါဆိုရင်အဲ့ဒီစာကဲ b n m က hurry down b and m lady
90 lo sia lo pyo lo ya ja mi ba phi lo le so bm nga diameter yi o a lo down bnm nga saw wai nya ne ya da 90 a be da so so coronary 1.2 pyo le ya de angle subtended by diameter bm lo ye yin le ya bi da so yin sia ai na ga paung lai do me le angle anm ye angle bnm ye paung yi 180 hori na ra paung lo 180 phit ma do d down ni ga min phyaung phit twa bi bo tho jaw anb is a straight line tlaw so yin klei lo na le le me lo chin ma de no da so yin sia naw to pou that sa ba me ဒီလင်းချင်ငန်းမှာပု္ပ္ပာ6ပု္ပ္ပဲရှိတာပါเนาะဆရာအရင်နံပါတ်3 ठी ပြီးခဲ့ပြီအခုနံပါတ်4ပြောပါတယ်ပြီးရင်နံပါတ် 5 ခုဆက်ပြောပါမယ်ကဲပု္ပ္ပာလေးစကြည့်အောင်เนาะ OA and OB are two radii's OA and OB are two radii's အချင်းဝက်နှစ်ခုဖြစ်ပါတယ် of a circle ဆောင်းဝိုင်းရဲ့အချင်းဝက်နှစ်ခုဖြစ်ပါတယ်တဲ့ meeting at right angles သူကတောင်းမှန်အဖြစ်တွေ့ဆုံကြပါတယ်တဲ့အဲ့တော့အချင်းဝက်နှစ်ခုကကလေးတို့ဘမာတွေ့လို့ရလဲဆိုရင်ဘဟုမာပဲတွေ့လို့ရတာเนาะအဲ့တော့အဲ့ဒီအချင်းဝက်နှစ်ခုကဘဟုမာတောင်းမှန်ကြနေလို့ဘောကွအဲ့တော့ဆရာဒီမှာအချင်းဝက်နှစ်ခုကိုဘဟုမာတောင်းမှန်ကြအောင်ဆွဲလိုက်ပြီးဒါဆိုသူ့ပေးထားချက်နဲ့လည်းကိုက်ညီသွားပြီး OA and OB are two radii ချင်းဝက်နှစ်ခုလည်းဖြစ်တဲ့ meeting at right angle တောင်းမှန်ဖြစ်လဲတွေ့ဆုံကြတယ်။ကဲနောက်ထပ်ဆက်ဖက်ကြည့်မယ်။ from A, B တဲ့ A နဲ့ B မှာဟောဒီမှာ A ဒီမှာ B A နဲ့ B ကနေပြီးတော့မှ two parallel cost ပြိုင်းနေတဲ့လေးကြိုးနှစ်ကြောင်ဆွဲမယ်တဲ့A အဆွဲတဲ့၄ကျိုးနဲ့ B အဆွဲတဲ့၄ကျိုးနဲ့ပြိုင်းနေရမယ်အဲ့၄ကျိုးနှစ်ကြောင်းက AH နဲ့ BY ဒါဆိုဆရာ A ကနေ၄ကျိုးတစ်ကြောင်းဆွဲချလိုက်ပြီ AH BY ပြိုင်သွားပြီကဲတသက်ပြမှာ proof တဲ့ AY perpendicular BH တဲ့ AY ဆိုတော့ A ရဲ့ဟောဒီ Y ရဲ့လမ်းဆက်မှာပေါ့နော် now bh ဆိုတော့ဟောဒီ b ရဲ့ dh ရဲ့ဇာတ်လမ်းဆက်လိုက်ပြီးအဲ့ဒီ ay နဲ့ bh ကတောင်းမှကြကြောင်းတက်တည်ပြပါ ay bh စုံတဲ့နေရာမှာတောင်း၄တောင်ရှိနေပါတယ်ဆရာခေါ်လာလွယ်အောင်သူတို့နှစ်ခုစုံတဲ့နေရာလေးကို t လို့ထားလိုက်မယ်ဒါဆိုရင်တောင်းHTY ရဲ့ down HTA ရဲ့ down YTB ရဲ့ down BTA ရဲ့အဲ့ဒီ၄ down ကဘယ် down လို့မဆိုကလေးတို့90ဖြစ်ကြောင်းပြလိုက်ရပြီ down 90ဖြစ်လိုက်တာ ਨੇ ပြီးသွားပြီ down မှကျသွားပြီအဲ့တော့ဆရာဒီမှာ down HTY ကို90ဖြစ်ကြောင်းဆရာပြပါမယ်အဲ့ဒီ down hty လေးကိုကလေးကိုကြိုပြီးမြင်ကြည့်ထား down hty ဒီ trigger bty ရဲ့အပြင်တောင်းဖြစ်နေပါတယ်ဟုတ်သလားကလေးတို့မြင်လားဒီမှာ trigger bty เนาะအဲ့ဒီမှာ bt ကိုဆက်ဆွဲလို့ဖြစ်လာတဲ့ဒါလေးကအပြင်တောင်းလေးအဲ့ဒီအပြင်တောင်းဒီအတွင်းတောင်းတစုံပေါင်းခြင်းနဲ့တူတယ်အဲ့တော့ဆရာတို့ကဟောဒီ down ကိုတော့ down y လို့ခေါ်လို့ရတယ်ဒီ down ကိုတော့ down b ခေါ်လို့မရဘူး down hby ဒါမှမဟုတ်လဲနာမည်တစ်ခုခုပေးပေါ့ကွာဟောဒီ down y နဲ့ဒီနာ down လေးနဲ့ပေါင်းခြင်းကများ90ဖြစ်ခဲ့ရင်ဟောဒီနှစ်ကောင် down မှာကြပြီဇလန်းပြက်ပြီပွဲသိမ်းပြီဟုတ်ပြီနော်ဒါဆိုဆရာတို့ပုံစံစတွေ့မယ်ဆရာတို့မှာတဲလုံစာနှစ်ချက်ရှိပါတယ် down aob က90ဆိုတဲ့တဲလုံစာရှိတယ် ah နဲ့ by ပြိုင်နေဆိုတဲ့တဲလုံစာရှိတယ်အဲ့နှစ်ချက်ကဟိုကလေးတို့တကယ်စဉ်းစားနိုင်ရင်သဘောပေါက်ရင်အဖြေရောက်တာပဲ
Hello, sir. Down A O B. Cause I need something. I mean, no. Down A O B D. Ba down le sulo. Bahu gan down. Be a winga can sound na le sulo. Ak A B. Ak A B a can sound ne. Bahu gan down. Any ak A B a can sound ne. A wing can down ne. A go no. Siaro twalu yavan. Kusiati me down ace loop your idea. Down ace kale bea can sound na le chibao. Ak a biave can sound na no. Alluve down wine leg a little sajibao. Down wine ale. Ak a biave can sound na bave. Dasu ye. Any down ace to down wine no di. Down a o b e. Tawalu siaru piolu yadoabi. Hobino, Pabulu lesui, a wink and down a bahugan down yet, Tawali, a betam sudo, subtended by ak a bibo, a won by a bia can sound tare, downy bo. Does we saddle down a bia belongsi dale, goze, does we shimmy boba, hobby, down a score. Down the laser nga degree lo pyo lo ya twa ba mi da sia down a o b 90 ko tong lo di down le ta taw ya twa ka da ba now hori auk ga down le down h b y da cha ma di le no ai down h b y ko sin sa bu twet hori mye na chang wa pyai ne le dutiya be tha che hori kaung a phyet de kwa Nimi na jang phya mye na jang a phya down ace ye hori down h b y le name pe lai me kwa gamma bo ai down h b y lo kho de gamma ga down ace ne ma tu u la so lo tu ra bo tu a tamatat down ni ko hout do mu la ba jang so lo tamatat down alternating angle ma ye dai le a ace ne b y ne pyai ne ye bo kwa a la so yin So, gamma go 45 degree, lo pyo lo ya twa bi. Da so yin sia ku na lo chin ne down na raw ya twa ba bi. Da so hori down hty go lo chin hori trigger le ma chi da no. Trigger bty ma chi da no. Trigger bty ma chi da no. Ai bty ma down hty so ra di gamma about down y ne tu ra o. Gamma ga le 45 down y ga le 45 a lo a ri na khu paung la yin blaw degree ya ma le so lo 90 degree bo da so yin hori down le 90 phit twa da ne ay ne bh ne down ma ja bi lo sia lo pyo lo ya twa ba bi da law so yin klei lo na le le me lo tin ma de no di le tin ga ma Pulsa chop of Sidava, not to put them at the day. No, say, sub your lucian, a tinked arm, yaboma, surane, timave, yet temade. Now be look a little, say, the chap your temade. Say, di jarema, pamide, caviali, tabubo, pamida, surada, sinna mida, look your booma, malime, a cavia, beroma, pamida, little. Mati ba u no kabiya le name ya nga de fish fish po kwa lu me kabiya sia ta yau yee da ba kabiya sia nya na thaw mi ke le sia garawa pyu ba de sia name ma mat mi lo lu ba e tu a ba le yee tha le su lo li a di kabiya de ma ba le yee tha le su lo mwe gre ya song nge ya de kabiya tong chang ne ba Huda wo nga sura mwe gare ya song ni ya ra be. Apo nye au chi ma mwe ro nye bo u san te ya mwe gare ya san ge ya re. No? Na pi ro tan lung gong gong ne te ya shao ya re. Tan lung gong gong ne. No? Nga mi a chi yen ni ku ta chi re dara wa re ya sa me yen ni ta ri u te ya shao ya re. Nga ri ye pa wa li. Tahora yung ni arabe. Tire nga song dwali ye.
ตีตั้วบีล่ะตีตั้วเองเนาะญิปอตัดล่ะมั้ยยีซี้ไตส่งตั้วบาเลยมั้ยเนาะอะกูเสียบาลูပြောပြပါလဲဆိုเสียรู้แลอักแค่เคเรจามาซ้านနေရတဲ့သူတွေပါအရှုံးမပေးပါနဲ့အရှုံးမပေးပါနဲ့จูซาပါတေတယ်ငါส่งตั้วได้เทมาเสียတပည့်တွေမပါစီချင်มาဘူးလို့ ဆရာဆူတောင်းနေတယ်ဗျဒီနေ့ပို့ချချက်ကိုဒီမှာပဲနှီးကုန်းထုတ်ပါတယ်အားလုံးကျမ်းမာချမ်းသာပြီးတော့ယောဂဘုရားကင်းဝေးကြပါစေလို့ဆူတောင်းပါတယ်เนาะ